တောင်နဲ့မြောက်ကိုရီးယားကကွဲကွာနေတဲ့မိသားစုတွေရဲ့21ချိန်မြောက်ပြန်လည်စုံစည်းမှုအတွက်စီရင်ပေးသွင်းမှုတွေကိုတနင်္ဂနွေနေ့ကစတင်ခဲ့ပြီးကွဲကွာနေတဲ့မိသားစုဝင်တွေနဲ့တွေ့ဆုံမှုလူပေါင်း89ယောက်ဟာနှစ်နိုင်ငံနယ်စပ်အနီးကတောင်ကိုရီးယားစိတ်ကမ်းမြုပ်စုပ်ချုပ်ကိုရောက်ရှိလာခဲ့ပါတယ်။ကိုရီးယားစစ်အတွင်းမှာကွဲကွာခဲ့ကြတဲ့မိသားစုဝင်တွေရဲ့ခိတပြန်လည်စုံစည်းသွားမယ့်ရည်တရပတ်မှာတော့ကိုရီးယားလူမျိုးတွေရာနဲ့ချီပြီးပါဝင်ဖို့ရှိနေပါတယ်။ကိုရီးယားစစ်ပွဲကြောင့်ကိုရီးယားကျွန်းဆွယ်ဟာတောင်နှင်းမြောင်နှစ်ချံကွဲသွားပြီးမိသားစုဝင်တွေအချင်းချင်းအဆက်အသွယ်ပြတ်တောက်ခဲ့ပါတယ်။မိသားစုဝင်တွေဟာတောင်ကိုရီးယားချက်ချင်းဤစေတနာဝန်ထမ်းတွေနဲ့တွေ့ဆုံပြီးသုံးရတာပြန်လည်တွေ့ဆုံမဲ့အစီအစဉ်ကိုပြောမယ်သတင်းစာရှင်းလင်းပွဲလုပ်မဲ့ဟိုတယ်ရှိကိုရောက်လာခဲ့ပါတယ်။အသက်63နှစ်အရွယ်လီကွန်ဂျူဟာအကိုဖြစ်သူရဲ့သားသမီးတွေနဲ့တွေ့ဆုံဖို့စုပ်ချုံမြို့ကိုရောက်လာခဲ့ပါတယ်။ကိုမိုတဲ့ချိတ်ဘနဲ့ဦးရီချောခါနန်ဆုံးနေမဲ့အိုက်ဒယ်တွေနဲ့ကျွန်တော်သူတွေနဲ့တွေ့မလို့ပါသူတို့ကကျွန်တော်အကူရဲ့ကလေးပါကျွန်တော်အကူကတော့ဆုံးသွားပါပြီသူတွေကတော့အသက်ရှင်နေသေးတယ်သူတို့မျက်နာကိုလုံးဝမမြင်ဘူးသေးပါဘူးပြောရဲဆိုတာထက်ကျွန်တော်ဘာပြောနိုင်မလဲအသက်94နှစ်အရွယ်ကွမ်ဆော့ကတော့တားဖြစ်သူနဲ့မတွေ့ရပါဘူးမဲ့မြင်းမလေးနဲ့တွေ့ရတော့မှဖြစ်လို့ဝမ်းသာနေပါတယ်။ကျမဝမ်းသာတယ်။ကျမသားကိုမတွေ့ရပါမဲ့ကျမမြင်းမနဲ့တွေ့ရမှာမို့ပြောပါတယ်။မြောက်ကိုရီးယားမှာရှိတဲ့ဒိုင်းမွန်တောင်ကိုမတော်ခင်မှာမိသားစုဝင်တွေဟာစုပ်ချုံမှတညတာတဲခုံရမှာဖြစ်ပါတယ်။သုံးရကြာပြန်လည်တွေ့ဆုံပွဲမှာမြောက်ကိုရီးယားကမိသားစုဝင်တွေနဲ့6ချိန်တွေ့ဆုံသွားမှာဖြစ်ပြီး7နာရီကြာမြင့်မှာဖြစ်ပါတယ်။ကိုရီးယားစစ်ပွဲပြီးဆုံးချိန်ကလေးကကိုရီးယားနှစ်နိုင်ငံလုံးဟာပြည်သူတွေကိုတစ်ဖက်နယ်စပ်မှာရှိတဲ့ဆွေမျိုးတွေနဲ့တွားရောက်တွေ့ဆုံဖို့ခွင့်ပြုချက်မရှိဘဲဆက်သွယ်မှုတွေကိုပြုလုပ်တာတွေကိုတားမြစ်ခဲ့ပါတယ်။2000ပြည့်နှစ်ကစပြီးလူပေါင်း2000နီးပါးဟာအချိန်20ခန့်ပြန်လည်တွေ့ဆုံခဲ့ပေမဲ့အဲ့ဒီနောက်ပိုင်းမှာနောက်တစ်ချိန်ပြန်လည်တွေ့ဖို့ဒုတိယခွင့်ရမရှိခဲ့ပါဘူး။ဒီကုပ္ပမှာပြုလုပ်မဲ့မိသားစုဝင်တွေပြန်လည်တွေ့ဆုံပွဲကတော့သုံးနှစ်ကြာမှပြန်လည်ကျင်းပတဲ့ပွဲဖြစ်ပါတယ်။မြောက်ကိုရီးယားဟာအဲ့ဒီသုံးနှစ်တာအချိန်အတွင်းမှာနျူကလ িয়ার လက်နက်3မြို့နဲ့အမေရိကန်နိုင်ငံအထိပစ်ခတ်နိုင်တဲ့တိုက်ချင်းပစ်ဒုံးကျည်ပေါင်းများစွာကိုစမ်းသပ်ခဲ့ပါတယ်။